ဘယ်လိုမျိုးကုတာရဲ့ဆိုရဲဟာဟိုထန်နေခက်ရဲ့ဖေ့ချ်မှာထန်နေတဲ့ပုံစံတွေ့ချင်ပါတင်ချာလေးဟိုအပိုင်းလေးခဏလေးနဲ့ခွဲပြီးရေးပေးထားတယ်ထပ်လိုမျိုးမဖြစ်ရအောင်ဖြစ်သွားသည့်တိုင်အောင်တော့မှဘယ်လိုမျိုးကုတာလိုက်ရင်ပျောက်သွားရဲ့ဆိုတဲ့အကြောင်းပေါ့နော်ဟိုအားလုံးအတွက်အကောင်းကျိုးတစ်ခုရမယ်ထပ်အတွက်လည်းကွာဒီလိုပုံတင်လိုက်လို့ကိုကဝက်ချန်ပြန်ပေါက်လာမှာမဟုတ
ဒီလိုက်တာပေါ့အာထက်ခုဘာလို့ဖြစ်နေလဲဆိုတော့ထက်ခုတစ်ချင်းလေးတစ်ခုထပ်ထားတယ်တန်ကိုယ်သားရေးမှာပတ်စပ်ချင်းတွေပါကျေးဇူးမှာလည်းအားများပါပြီထက်ပေးချင်ပါလည်းအားများပါပေါ့နော်နောက်ထပ်ကျွန်တော်ထက်တစ်ချင်းတွေထပ်ပြီးတော့ဘာလို့ရရလောက်တွေမှန်မှန်များအကောင့်တက်ပြီးပါတယ်ပြီးတော့ဒီအာသင်ကြားမဲ့ပိုင်းတွေရှိရယ် ဒီကတော့တင်ဖြစ်တာတော့ထက်ကိုချင်းစာလိုပါထက်လိုမျိုးဖြစ်ခဲ့တဲ့ဒီဖြစ်နေစဉ်တွေအများကြီးရှိပါတယ်သူတို့တွေကိုအားပေးခြင်းနဲ့ခွန်အားတစ်ခုဖြစ်စေခြင်းနဲ့ထက်လည်းဖြစ်ခဲ့တယ်ပြီးတော့ပျောက်ကင်းသွားတယ်ဆိုတဲ့အလေးပေါ့နော်သူတို့သိရတဲ့အခါပြီးတော့ဘယ်လိုကြောက်တတ်တာပါတယ်ဘယ်လိုမျိုးကုသတယ်ဆိုတဲ့ဟာကိုထက်အနေနဲ့ထက်ရဲ့ဖေးချင်ပါထက်ရင်စီလေးကိုဆိုတော့ပ
အထက်အခုအားလုံး quality ခုနဲ့ရပါတော့ပေးဆက်လို့ရအောင်ဆိုပြီးတော့ဒီ story PC လေးတွေဒါလက်ထည့်ချက်လေးတွေကျွန်တော်တို့ကြိုးစားမယ်ပြီးတော့ခင်ဗျားတို့ဒီချက်လေးတွေအင်ပြီးတော့ရောက်ခီးရပြီပါပြီအဲ့ဒါလေးလုပ်ဖြစ်တယ်ပေါ့နော်နောက်တစ်ခါကျတော့ဒီ short video လေးကိုတော့ထပ်အနေနဲ့လုပ်ဖို့တော့ကြိုးစားမယ်ခွင့်ရရရတယ်လို့ပေါ့အဓိကတော့ထပ်ကိုချစ်နေရတဲ့အနေနဲ့ဒီ